ခေါင်းကိုက်ပြီဆိုမြင်တွေ့ရသည်မအားလုံးအဆင်မပြေတော့ပါဘူးစိတ်မပူပါနဲ့ဘိုင်ယိုချက်စစ်ကခေါင်းကိုက်ခြင်းအလင်းမြန်ဆုံးပျောက်ကင်းစေပါတယ်အလင်းမြန်ဆုံးခေါင်းကိုက်ပျောက်ကင်းစေတဲ့ဘိုင်ယိုချက်စစ်နံပါတ်1ကျွန်တော်တို့ဂျန်ဂျမမလေးရဲ့နာမည်ကြီးဝတ်ပြီးတော့သွေးကိုဟုတ်ဂျပန်ရဲ့တက္ကသိုလ်ကကိုပါတာကျွန်တော်တွေ့ခဲ့တယ်ဟုတ်ကဲ့ဟိုဥတည်ယူကတော့ခေါင်းဆောင်ပါတော့ဟုတ်ကဲ့နောက်ဥလာမျိုးရဲ့အကိုရဲ့အစ်စ်လောက်ကြရတယ်နော်ဟုတ်ဟုတ်ဟိုမန်လေးမရဲတော့ကျွန်တော်လိုက်ကြည့်ရတယ်နော်အဲ့ဒီသွေးနဲ့ပတ်သက်တာလေးပြောပြပေးပါလားဟုတ်သွေးဇကားဘယ်ဟာစမလဲဆိုတော့ကျွန်တော်တို့ဒုတိယကမ္ဘာစစ်ကြီးဖြစ်တော့ဂျပန်စစ်တပ်ကဂျပန်လူမျိုးတွေအများအပြားမြန်မာပြည်မှာဆုံးမခဲ့ရတာပေါ့နော်အင်ဖာတိုက်ပွဲကိုပွားတဲ့အခါမှာကျွန်တော်တို့ဝီလျံစလင်းလို့ခေါ်တာဟာလားဟိုကျွန်တော်တို့ဟို defeat into victory ဆိုပြီးတော့ပြန်ခဲ့တယ်အဲ့လိုတေးကြင်ခဲ့တဲ့ဂျပန်မျိုးဆက်တွေမိဘတွေကိုလာကြတော့တာရှိတယ်လာကြတော့တာရှိတော့အဲ့တော့တချို့လည်းမတည်ပဲနဲ့ခဲ့ရခဲ့စေမြန်မာလူမျိုးတွေကဖွက်ထားပြီးတော့ပြန်လွတ်သွားတဲ့လူတွေရှိတယ်အဲ့ဒီမှာတယောက်တော့သူကဂျပန်ပြည်မှာအမျိုးသမီးတွေအတွင်းကဝတ်တယ်အဲပစ္စည်းတွေပေါ့ဟိုထုတ်လုပ်တဲ့ဝါခူးဆိုတဲ့ကုမ္ပဏီပိုင်ရှင်ဖြစ်တဲ့ကျွန်တော်အဲ့ထဲမှာတော့နာမည်ရှိတယ်ဗျာတလားအဲ့ဝတ်ကူကမင်းတို့ကောင်နေမတော်လူပဲဖွက်ပြေးပြီးလွံ့မြောက်လာတဲ့လူတွေတို့ပြန်ကြည့်တဲ့လူတွေအဲ့တော့မတော်မိပါတယ်လဲမတော်ရဲ့ဆွေမျိုးတွေလည်းတေးကြရင်ခဲဒါအတွက်ကိုမင်းတို့ကာရကရိုက်ဖန်တီးမကောင်းဘူးလားဆိုပြီးတော့အဲ့ဒါစားအဲ့ဒါစပါစတော့အဲ့ဒါကိုရှာတွေ့တဲ့အခါမှာဂျန်နီကျော်မမကြီးရဲ့တွေးဝတ္ထုသွားတွေ့ပါတယ်တွေးဝတ္ထုသွားတယ်ဆိုတော့ကျွန်တော်အပါဝင်ပတ်သက်လာတဲ့ကပြောရမလို့တော်တော်ရှည်တယ်ဘာဖြစ်လဲနံပါတ်1ကဥတည်ယူကဒါရိုက်တာအကြီးအနေနဲ့သူ့ကိုလာပြီးတော့ဆွေးနွေးတယ်အဲဒီဇာညွှန်းရတော့ဥသိမ့်ဆိုင်ပါခဲ့တယ်ကျစ်တမ်းမြင်ပါလေဦးအေးကြီးလေးတို့ပါတယ်ထင်တယ်။ဟုတ်ဆရာဦးတင်ယူကမင်းသွေးဝတ္ထုဖတ်ဖူးလားဆိုတော့ဖတ်ဖူးတယ်။အဲဖတ်ဖူးတယ်ဆိုလို့ရှိရင်မနေ့ပြန်ကြလို့ရှိရင်ဂျပန်နေနဲ့စကားပြောအောင်လာကွာဆိုအဲကျွန်တော်ရောက်သွားတယ်ညအူကျွန်တော်သွေးဝတ္ထုပြန်ဖတ်ပြီးတော့ကျွန်တော်စိမ့်စီတယ်ရေးပြီးတော့ဂျပန်နေနဲ့ကုနေရလို့ပဲအချီချတယ်ပြန်ပြောတာပေါ့နော်။အဲတော့မောင်ပင်မင်းတို့ကတော့ဇာဆိုရဲ့ကြပြားတွေပြန်ပါနိုင်အောင်ကျွန်တော်ဟိုပြောခွင့်ရခဲ့တယ်။ပြောခွင့်ရခဲ့တယ်အဲတော့သူအောင်ပြောမယ်ဆိုလို့ရှိရင်တွေးစားကရိုက်ဖြစ်လာတဲ့အချိန်မှာမင်းသားမင်းသမီးကိုရှာကြတဲ့အချိန်မှာဒါရိုက်တာအားဖြင့်ဥတည်ယူစီရီယယဥတည်ယူပြီးတော့ဟိုဝါစင်ရဥထမျိုးဥထမျိုးပြီးကျွန်တော်ပြီးတော့ဟိုဟိုမြင်းဆိုးဝတ်တာအဲဒီ၄ရောက်ပေါ့ဟိုဘက်ကတော့ဟိုခေါင်းဆောင်ကြီးကချီနိုးပေါ့နောက်ကျန်တဲ့ဂျပန်၃ရောက်ပါတယ်အဲ့တော့အဲ့ဒီသွေးကိုစဖြစ်လာတဲ့ခါကျတော့ကျွန်တော်အမှတ်တရတွေရှိတယ်သူအဲ့လိုဖြစ်လာတဲ့ခါကျတော့ဒီရှေ့မှာကျွန်တော်မဖြစ်ဘူးပဲလေဆိုတော့ဂျပန်ပြည်မှာစာအုပ်ထုတ်လုပ်တဲ့လူတယောက်ရှိတယ်နော်အဲ့ဒီလူတွေကျွန်တော်မေ့ပြီအဲ့ဒီပုဂ္ဂိုလ်ကလေရင်မင်းတယောက်နဲ့တွေ့ပြီးတော့မင်းဂျန်နေကျော်မမလေးသွေးကိုတွေ့လာဆိုကျွန်တော်မေ့တယ်မေ့တဲ့ခါကျတော့တွေ့တယ်လို့ပြောတယ်မင်း original ရှာလို့ရလားလို့ကျွန်တော်မေ့တယ်ကျွန်တော်အဲ့ဒါဗလိုင်းမယ်ရတယ်ကျွန်တော်ပြောလိုက်တယ်ရတယ်ပြောတယ်မင်းဂျန်နေကျော်မမလေးရဲ့လက်မှတ်ကိုယူလို့ရတာကျွန်တော်မေးတယ်ရတယ်လို့ကျွန်တော်ပြောလိုက်တယ်ကျွန်တော်ပြောလိုက်ပြီးတော့ကျွန်တော်အဲ့ဒီပန်းစိုးရနောက်က38နာနဲ့မှကျွန်တော်လိုက်ရှာတော့သူဝတ္ထုအဟောင်းတစ်ခုကျွန်တော်ရအဲကျွန်တော်နဲ့ပတ်သက်တဲ့အစကျွန်တော်နဲ့ပတ်သက်တဲ့အစအဲ့တော့ရတဲ့ခါကျတော့အဲ့ခါရတဲ့ခါကျတော့မှဆရာမကြီးက48နာထိတ်မှနေဘိန်တော့ဈေးကူနေတယ်ဈေးကူတော့ကျွန်တော်ဝင်တော့ကျွန်တော်တော့တိတာပေါ့ဗျာနော်ရုပ်ချင်းလေးဥစ္စာအနေနဲ့ဒီတခါကျတော့ဆရာလေးပါလောက်ချင်လို့လဲဆိုတော့ကျွန်တော်ဒီလူလူပဲဆရာမအေးအဲ့လိုလိုကြားတယ်ဘာညာပေါ့နော်ရတယ်လေးလေးဆိုတော့ထိုးပေးလိုက်ပြီးတော့အဲ့ဒီပြန်ပြန်တော့ပေးလိုက်တယ်နောက်နေ့ကျတော့အဲ့ဒီအယိုးတွေလာကြတော့တဲ့အချိန်ကျအဲ့ဒီတင်းချင်းလာကြတော့တဲ့အချိန်ကျတော့စာအုပ်နှုတ်ဥပါတယ်ဤဂျပန်လိုပေါ့တစ်ဖက်ကအမျက်နှာဖုံးကညာနေကျော်မမလေးနောက်ကျောကတော့ဘာသာပြန်သူဟာရဒစာရေးဆရာဟာရဒပေါ့နော်အဲ့တော့အဲ့ဆောင်လို့တော့ကကျွန်တော်အတွက်ပေါ့တော့ကဂျန်နေကျော်မမလေးလက်ဆောင်ပေးလိုက်တယ်အဲ့တော့ခုနကအကြောင်းလေးကိုကျွန်တော်ပြန်ပြောမယ်ဆိုရင်ဒီဟာရဏဆိုတဲ့ဇာရေးဆရာ
ဒီသူ့ရဲ့အဖေကစီနီယာဟာရဒပေါ့ကွာသူ့ရဲ့အဖေကမန္တလေးမှာသွားဆိုင်ဆရာလုပ်ခဲ့ဘူးလေသွားဆိုင်ဆရာလုပ်ခဲ့ပြီးတော့သူ့အဖေနဲ့အတူပါရှိလာတာသူ့ကိုသားသမီးတွေပါလာတာပေါ့အခုဒီသွေးဝတ္ထုဘာသာပြန်မဲ့လူကသူ့နာမည်ကိုသူဘယ်လိုခံထားလဲဆိုတော့ချစ်မန်းနွယ်ဆိုပြီးတော့ဒီစာကိုလက်ခံနာပါတယ်အဲ့တော့ချစ်မန်းနွယ်ဆိုတော့သူမန္တလေးကိုချစ်တယ်နောက်ပြီးတော့အိန္ဒာနွယ်တချင်းကိုချစ်တယ်အဲ့ကြောင့်မို့သူ့ကိုသူချစ်မန်းနွယ်ဆိုပြီးတော့အဲ့လိုပေးတယ်လို့ပြောပါတယ်အဲ့တော့အဲ့ချစ်မန်းနွယ်ဆိုတော့မစ္စတာဟာရဒါဆန်ကဒီဝတ္ထုကိုဘာသာဂျပန်ကိုပြန်มาတယ်ဂျပန်လိုပြန်ပြီးတော့ဂျပန်မှာနေကြတော့ကျွန်တော်တို့မြန်မာလူငယ်များနဲ့တိုင်ပင်ပြီးတော့ဒီဝတ္ထုကိုကျွန်တော်ဆန်ညွန့်အဖြစ်ပြင်လိုက်ပါတယ်ပြင်လိုက်ရောက်လာတဲ့အခါကျတော့မင်းသားမင်းမီရှာကြမယ်ဆိုတော့တော်တော်များများဟိုပြောမယ်ဆိုတော့မင်းသားမင်းမီအကုန်လိုက်တွေ့တယ်ဆိုတော့မန်နဲ့စကားပြောမယ်ဆိုလို့ရှိရင်ဒွေးပေါ့အဲ့ဒီကလာကိုသားကြီးပေါ့နော်နောက်ဝေလူကျော်ပေါ့အဲ့ဒါတွေလိုက်ပြဖြစ်တယ်ဒွေးဟိုတော့သူရိုက်ချင်တယ်ပေါ့အဲ့ဒါတခုဖြစ်တယ်နောက်ပြီးတော့မောင်မောင်ကတော့ကိုကျော်သူတော့ကျွန်တော်ရိုက်ကွင်းမှာတော့တွေ့တယ်ရိုက်ကွင်းမှာတော့တွေ့တော့အဲ့ဒီဝုထုအရာဒီဂျပန်နဲ့ဟိုကြမွေးထားတယ်ကလေးကိုမွေးစားတယ်ကျောင်းဆရာကိုသက်လွင်နေရာမှာကျွန်တော်တို့ကိုမောင်မောင်ကတခါလဲဟိုဖိတ်ဆပ်ဖြစ်သွားပါတယ်နောက်တစ်ခါကကျွန်တော်မင်းမော်ဝန်စီတော့တွေ့တယ်တရုတ်တန်း21လမ်းမှာကိုထေးလေးကိုဇင်ဝိုင်းလည်းရှိပါတယ်အဲ့တော့တွေ့တဲ့အခါမှာသူကမောင်အနေနဲ့ဟိုနှမသူ့ရဲ့အမကောပါကောသူအကိုက်ဆုံးဆိုတော့သူ့ရွေးပါတယ်။နောက်ကျွန်တော်တို့ဒီမျိုးသနာတောင်းကုန်တော့ကျွန်တော်ကိုစားကနာတို့အိမ်မှာမတ်ပေါက်နဲ့အိတ်နေတဲ့နေရာနဲ့နှိုးပြီးတော့ဒါဟိတာနဲ့ကျွန်တော်ပေတွေးပြီးတော့မင်းသမီးဖြစ်လာခဲ့ရပါတယ်။အဲ့တော့ကျွန်တော်အဲ့လောက်ပါဝင်ခဲ့တယ်။ဟိုကျွန်တော်ကထောင်ထဲမှာနေတော့ကဂျပန်လိုနည်းနည်းပါပြောဘူးတော့ဟိုပြောပြတော့မှသမင်းစားရေတော့ပြောဘူးတော့ကျွန်တော်တော်တော်လေးအတုံးတဲ့ခဲ့တာရှိပါတယ်။အဲ့တော့အဲ့ဒီပြောနေတာကအဲ့ဒီ work ကုမ္ပဏီကပိုင်ရှင်ကလည်းသွေးစားကပြီးတဲ့အချိန်မှာမရှိတော့ပါဘူး။ဟောနေဦးကျွန်တော်ပြောမယ်။အဲ့ဒီသွေးစားကပထမတစ်ချိန်ရိုက်ပြီးတော့ကျွန်တော်အဲ့ဒီကျွန်တော်နဝတအဆိုးရလက်ထက်မှာပဲဟိုမချောမွေးတာလည်းရှိခဲ့ပြီးတော့မပြီးခဲ့ဘူး။မပြီးခဲ့တော့2003ခုနှစ်မှာကျွန်တော်ဂျပန်မှာဂျပန်အာဆီယံမျိုးရှင်ပွဲတော်ဆိုတာရှိပါတယ်။ရှိတဲ့အချိန်မှာဗမာနဲ့ပတ်သက်ပြီးတော့ဗမာမတင်ပြနိုင်တဲ့အကြောင်းဖြစ်လာတဲ့အခါကျတော့အဲ့ဒါဆိုလို့ရှိရင်သွေးစားကားကိုအကောင်လေးဖွားအောင်ဆိုပြီးတော့ဆရာချင်းတို့အတွက်အဆင်ပြေတာဖြစ်လာအဆင်ပြေတာဖြစ်လာတော့ February လမှာ19ရက်လောက်မှာရောက်တယ်မမရအဲ့မှာရောက်ပြီးတော့ March လ20မှာကျွန်တော်ပကံမှာပြန်ရိုက်ဖြစ်တယ်ပြန်ရိုက်ဖြစ်တယ်အဲ့ဒါနဲ့ပဲတကြံပါပါမန္တလေးတကြံမှာရိုက်ဖြစ်ပြီးတော့တွေးစားကပြီးရပါတယ်နောက်တစ်ခုကအဲ့ဒီမျိုးသနာထုံးနဲ့အဲ့ဂျပန်နဲ့တော့ဘောဟိုချက်ခန်းချက်ခန်းရိုက်တဲ့အချိန်မှာလူချင်းနန်းတဲ့အခန်းကိုရိုက်ဖို့ကြိုးစားတယ်ကြိုးစားတော့အဲ့ဒီကာလာတုန်းကအဲ့ရုပ်ရှင်အစီအုံရဲ့ဟိုဒူကြီးတယောက်ဖြစ်နေတဲ့ဥလှမျိုးကခွင့်မပြုခဲ့ပါဘူးကျွန်တော်တို့စီမှာဒင်းရင်ကျင်းမှုကိုမတုံးတဲ့အတွက်မလုပ်ပါနဲ့ဆိုပြီးတော့အဲ့ဒီကားမှာဟိုလူချင်းနန်းတဲ့အားကိုမထည့်ခဲ့ပါဘူးအဲ့ဒါကတော့တွေးနေပတ်သက်လို့ပါပဲနောက်တွေးနေပတ်သက်လို့ကျွန်တော်ဘာပါလဲဆိုတော့ဂျပန်မင်းသမီးကိုကျွန်တော်ဗမာစကားတင်ပေးရပါတယ်မျိုးသနာထုံးကိုကျွန်တော်အင်္ဂလိပ်လိုတင်ပေးရပါတယ်နော်အဲ့တော့တော်တော်များများကျွန်တော်အသုံးတဲခဲ့ပါနောက်အဲ့ဒီဟိုဟာလေမိရတော်ခိုင်ရတော်ဆိုတော့တချင်းကိုကလေးတွေကိုကျွန်တော်ကဒီကောင်လေးကိုပေါ့မောင်မောင်ဆာဆာဒီဟိုဟာမင်းမောင်ငငယ်တုန်းကဟိုတော့ညီပေါ်ကြီးကဂျပန်ပြန်ဘိုက်တလုံးနဲ့ကြာအဲ့ဒီအလိုက်ကလေးကိုဆိုဖို့အတွက်အဲ့ဂျပန်တချင်းနဲ့ကျွန်တော်တင်ပေးခဲ့ရပါတယ်ဆင်ကြီးတော်ဆင်ကြီးတော်ဟုတ်တယ်ဆင်ကြီးတော်ကနော်လင်းပက်ဆက်ဒီဟုတ်ကဲ့မာစတာအချို့ဆိုဟုတ်တယ်မာစတာဟုတ်ကဲ့ဟုတ်ကဲ့မြေသားထုံသားပဲနော်ဟုတ်တယ်ကလေးကဟုတ်တယ်မြေသားထုံအဲ့တော့လေကလေးရှာမြိုင်းရှာမြိုင်းနဲ့အငယ်ဘွားကိုမမောင်အငယ်ဘွားအဲ့ဒီမှာမြေသားထုံမမောင်ထည့်လိုက်ပါဟုတ်ကဲ့ကျော်သူဟို sorry မင်းမောင်ကအငယ်ဘွားဟုတ်တယ်မင်းမောင်ငယ်ဘွားဟုတ်ကဲ့ပါဟုတ်ကဲ့ဥဒရဏတာတိကိုပေါ့မြဲအလင်းမြန်ဆုံးခေါင်းကိုက်ပြောက်ကင်းစေတဲ့ဘိုင်အိုဂျက်စစ်နံပါတ်1ကျွန်တော်တို့အကြခင်မှာဟုတ်မြမရုပ်ရှင်100ပြည့်ပါတယ်နော်ဟုတ်ကဲ့ဟုတ်ကဲ့အကိုကဒီတိဖြတ်တာတော့ဘာလို့အကိုကျွမ်းကျင်ခဲ့ဘူးကြီးဟုတ်တရုတ်ဆောင်လည်းဟုတ်တယ်ဒါရိုက်တာလည်းဟုတ်တယ်အ
တော့နာမည်နှစ်တရာအတွက်ကိုဘာများပြောချင်ပါလဲကျွန်တော်ကတော့နှစ်တရာမှာကျွန်တော်တယောက်တည်းပြောလို့မဖြစ်ဘူးလေမြန်မာရုပ်ရှင်စီယုံကွန်လိုက်ကပြောမှဖြစ်မယ်ကျွန်တော်ဘာလုပ်ကွေးနိုင်တာရှိလဲဆိုတော့အခုကားထုတ်တွေရတဲ့လောက်ကျွန်တော်ပြန်စုနေပါတယ်ကားအဟောင်းတွေပေါ့ကျွန်တော်ကြီးပဲမှုတ်ဘူးအကုန်လုံး college နေဝင်ပါမယ်ပေါ့ကိုမြတ်လေးပါမယ်ပေါ့နော်အဲ့ဒီကားတွေအကုန်လုံးကျွန်တော် library လုပ်ပြီးတော့ကျွန်တော်ဒီမှာရှိတယ်တက်ကျွန်းနေလို့ကားတွေပြန်စုနေပါတယ်အဲ့ခါကျရင်ကျွန်တော်ဘက်ကဒါတကူအရင်လုပ်ထားမယ်ဟုတ်ကဲ့ဟောနော်သူတို့ကကြံတဲ့ဟာသူတို့ဘာလုပ်မလဲကျွန်တော်တို့ကအဓိကဘာလုပ်လို့ကိုရင်းစေတနာပဲတိုင်းပြည်ပေါ်မှာထားတဲ့စေတနာကိုယ့်အဖွဲ့အစည်းပေါ်မှာထားတဲ့စေတနာဒီရုပ်ရှင်ကြောင့်ကိုထမင်းစားလာတဲ့ကိုယ့်ပေါ်မှာတင်ပေးခဲ့တဲ့ကျေးဇူးရှင်ဆရာတွေကိုမမေ့မလျော့တဲ့ထားရင်စေတနာအဲ့ဒီစေတနာရှိသွားလို့ရှင်တော့အားလုံးကရှိရင်ကောင်းလာမှာပါကျွန်တော်ကတော့နေညမှုပဲကျွန်တော်ဒီအလုပ်အတွက်ကျွန်တော်ကိုကျွန်တော်ထားထားပါတယ်ကျွန်တော်ကြိုးစားမှာပါကျေးဇူးတင်ပါဟုတ်ကဲ့ကျေးဇူးတင်ပါကောင်းကိုက်ပြီဆိုမြင်တွေ့ရသည်များအားလုံးအဆင်မပြေတော့ပါဘူးစိတ်မပူပါနဲ့ဘိုင်ယိုဂျက်စစ်ကကောင်းကိုက်ချင်းအလင်းမြန်ဆုံးပျောက်ကင်းစေပါတယ်အလင်းမြန်ဆုံးကောင်းကိုက်ပျောက်ကင်းစေတဲ့ဘိုင်ယိုဂျက်စစ်နံပါတ်1